ပညာရေးဝန်ကြီးဌာနစိမင်းပညာဦးစီးဌာနပုခုတ်ကူတက္ကသိုလ်2022 2023ပညာသင်နှင့်နေ့တင်တန်း19ကျိမ်မြောက်ဖွဲ့နှင်းသပင်နှင့်ဝေးတင်ဒုတိယကျိမ်မြောက်ဖွဲ့နှင်းသပင်ကိုဆိုပါတက္ကသိုလ်ရှိဖွဲ့နှင်းသပင်ခမ်းမမှာယမန်နေ့ကခန်းနာစီစဉ်နှစ်ရက်နှင့်ကျင်းပပြုလုပ်ခဲ့ရာခေတ္တပေါမောက္ခချုပ်ဒေါက်တာတင်ထွန်းအောင်နှင့်ဒုတိယပေါမောက္ခချုပ်များပေါမောက္ခဌာနမှူးများစီမံခန့်ခွဲရေးအဖွဲ့ဝင်များပညာရေးအဖွဲ့ဝင်များတက္ကသိုလ်ဝန်ထမ်းများဘွဲ့ရမောင်မဲများနှင့်မိဘဆွေမျိုးများတက်ရောက်ခဲ့ကြပါသည်ပထမဦးစွာပခုတ်ကူတက္ကသိုလ်ခိတ္တပေါမောက္ခချုပ်ဒေါက်တာတထွန်းအောင်ဦးဆောင်လေးတဟာယအဖွဲ့ဝင်များကဝေယုံတော်များဝစ်ဆင်၍ဖွင့်နှင်းသပင်ခမ်းမစင်မြင့်ထက်သူကြားရောက်နေရာယူကြပါသည်အဒီနာခိတောက်ပါမခချုပ်ကဘာသာရက်အလိုက်ဆောင်မှုပွဲများကိုကောင်းစွာအောင်မြင်ပြည့်မြောက်ခဲ့ပြီးဟုပညာရေးအဖွဲ့ကကြီးညာချင်းခံရသူများကိုပွဲအပ်နေရန်ဤတက္ကသိုလ်ပွဲနှင်းသပင်ခမ်းနာချင်ပါရခြင်းဖြစ်ကြောင်းရှင်းလင်းပြောကြားကပွဲရမောင်မေများအားမိခွေးများမိမြန်ပါတယ်ဆက်လက်၍မြန်မာနိုင်ငံအတွင်းရှိတက္ကသိုလ်များ၏ဘွယ်နှင်းသပင်ခမ်းနာလှုပ်ထုံးလုံနှင့်အစီအစဉ်များနှင့်အညီကျင်းပပြုလုပ်ရာပခုတ်ကူတက္ကသိုလ်ခိတ္တပေါမောက္ခချုပ်ဒေါက်တာတင်ထွန်းအောင်က2022-2023ပညာသင်နှစ်မှာကျင်းပပြုလုပ်ခဲ့တဲ့နေ့တင်တန်းဆောင်ပွဲများတွင်ဖြစ်ဆိုအောင်မြင်ခဲ့ကြတဲ့မဟာဝိဇ္ဇပွဲမဟာသိပ္ပံပွဲဝိဇ္ဇာဂုံတူးပွဲသိပ္ပံဂုံတူးပွဲဝိဇ္ဇာနှင့်သိပ္ပံပွဲစားတဲ့ဝိဇ္ဇာနှင့်သိပ္ပံဘာသာရများအလိုက်စုစုပေါင်းဘွဲ့ရမောင်မေ165ဦးနှင့်ဝိသင်တင်တန်းဆောင်ပွဲများတွင်ဖြစ်ဆိုအောင်မြင်ခဲ့ကြတဲ့ဝိဇ္ဇာနှင့်သိပ္ပံဘွဲ့ရမောင်မေ112ဦးတို့အားပွဲများအသီးသီးအနှင်းခဲ့ပါသည်ပခုတ်ကူတက္ကသိုလ်အနေဖြင့်လူတိုင်းလက်လန်းမိတဲ့ဗစ်စုပ်ပညာရေးစနစ်ကိုကောင်းထက်ဖို့ဆောင်ရွက်လျက်ရှိရာနိုင်ငံတော်ဖွံ့ဖြိုးတိုးတက်ရေးကဏ္ဍတွင်ပါဝင်ဆောင်ရွက်နိုင်ပြီးလူ့စွမ်းအားရင်းမြစ်ကောင်းများပေါ်ထွန်းလာစေရန်ကုထုံးလုံးမှုအထောက်အကူပြုပညာရှင်များထွန်းကားလာစေရန်တို့အတွက်ဘွဲ့ရလူငယ်မောင်မယ်များကိုနှစ်စဉ်ပညာသင်ကြားဝေထုတ်ပေးလျက်ရှိပြီးလက်ရှိပညာသင်နှင့်အထိဝိဇ္ဇာသိပ္ပံပွဲ16542ဦးဝိဇ္ဇာသိပ္ပံဂုံတူးပွဲ2226ဦးမဟာဝိဇ္ဇာသိပ္ပံမဟာပွဲ2128ဦးမဟာသုတေသနာပွဲ128ဦးစုစုပေါင်းနေတည်နံပွဲရာမောင်မေ2024ဦးဝေတင်တည်နံဝိဇ္ဇာသိပ္ပံပွဲ4695ဦးဥပရိပညာပွဲ1165ဦးစီဝါရေးပညာပေါင်းဆက်ပွဲ4364ဦးစုစုပေါင်းပွဲရမောင်မေ46204ဦးဝှထုတ်ပေးနိုင်ခဲ့ပြီဖြစ်ကြောင်းသိရပါသည်ဒီတဲ့ရင်ကိုပခုတ်ခရိုင်ကပြပုတ်ထားတာဖြစ်ပါလေရှင်